ตะเงินจิ้นเนี่ยแหละสงสารแล้วตะเงินจิ้นสว่าดิมะม่าพวยอ่ะတော့မဆုံဆုံးအောင်ส่งညတယ်ကွာတခါကျတော့ပပိုင်မှာส่งလိုက်ကတော့จုံနဲ့အိမ်မှာส่งနေကြတယ်ဘယ်လိဟိုမဆုံဆုံးတော့လာဒါကုလို့ဒီလိုပစ္စည်းပေးတာချိန်ကြတော့ဟိုဝမ်းတာကိုလောကတာတွေသဘောဆိုင်ရနေအားလုံးအတွက်လဲပြောတယ်ဝမ်းတာလဲကိုယ်အတွက်လဲပြောကြတာဘောเนาะကိုပေးတဲ့ကျေးဇူးလူရှင်တွေလူရှင်တွေကျေးဇူးများကြီးတင်ပါတယ်เนาะမအားလ
တဲ့လူရှင်လည်းရှိလို့ဒီအစည်းအဝေးလည်းစီစဉ်ပေးနိုင်တာလေအစည်းအဝေးစီစဉ်ပေးတဲ့သူတွေရောလူတဲ့လူရှင်တွေရောထပ်တူကျေးဇူးအများကြီးတင်ပါတယ်လို့เนาะဒီတဲ့ဒီတဲ့မကလည်းခုနတိုင်းနိုင်ပါစေသူမြကိုင်သမျှလည်းဆက်စားရအဆင်ပြေအောင်မြင်ပါစေလို့ဆုတောင်းပေးပါတယ်ဟုတ်လူရှင်တွေကလေအမားတို့နိမ့်ရသမားတွေကိုဘာလို့သူတို့ပို့ပြီးတော့ဟိုဖြစ်နေဆိုအမားတို့အမှုပြလောကသမားတွေကဟိုလာစားရလို့ရှိကြတော့မဟုတ်လေဒီလောက်ကြီးရက်သွားတဲ့အခါကျတော့အမားတို့ကပို့ပြီးတော့အကုန်ကတိတဲ့ဒုက္ခရောက်တယ်ဒုက္ခတဲ့အခါကျတော့ဒီလိုလေးနည်းနည်းဘာပဲပြောပြောပေါ့ကွာတရားမဟုတ်တော့30လောက်ပံ့ပိုးပေးတဲ့အတွက်အားလုံးပီတိဖြစ်ကြဝမ်းသာကြတာပဲလေနော်မားတို့တရားကဝမ်းသာတယ်ဆိုတာဟာကားတွေပြန်ရရတော့မယ်အယောက်30လူစုလို့ရပြီဆိုအရန်ပြောတာဘလို့ပြောကြမှမသိဘူးနော်လုံးလေးပြန်လောက်ရတော့မယ်ဆိုပြောတာဒါတော့မှဟုတ်တယ်ကိုပါတယ်လို့ရရမှာမဟုတ်ဘူးနော်မဟုတ်တော့ဘူးသူရရရရဘူးရရရကိုပါမဟုတ်ဘူးကိုလည်းခေါ်လို့မဟုတ်ဘူးဟုတ်ဘူးဟောလူတောင်သားရရရမယ်ဆိုလို့ပြောလို့ရကြမယ်ဆိုလည်းပြောပါတယ်ဟိုနည်းနည်းစိတ်သက်ကြွားဘူးအခုစိတ်သက်ကြွားတော့80ဆိုတော့ဘလို့လောက်ရမယ်တော့မသိတော့ဟုတ်ကဲ့ပါကျွန်တော်မဲပြောပါတမတမပြောကြည့်ရရဲပြောပြလိုက်ပါဆင်မရဲ့ယူနစ်စကားလေးဆင်မယူနစ်စကားလေးဝမ်းသာပါတယ်လို့ဩခုဒီနေ့80လို့တန်ကြတော့ရှက်တော့မလားနောက်ဆုတ်ရမလားခုကိုတော့မချွတ်ရတော့အဲ့လေဘာလုပ်ရမလဲမသိတော့ဘူးဒါနဲ့လေအမြဲတမ်းတော့အမားတို့ကလေအခုပေါ့နော်ဟိုအရင်ဒီဒီဒီတော့စကမ်းမလာခင်တည်းကကိုယ့်ကိုအပြင်ထွက်တိုင်းကိုဂီယူဆိုင်တယ်မတ်စတာတယ်လက်ဆေးတယ်ဟန်းချက်အမြဲပါတယ်ကွာအမြဲသတိထားတယ်ဘာကြောင့်လဲဆိုတော့ကြောက်တယ်လေဟိုဘယ်လိုပြောသတိစာရှိအခုအရင်တော့စကမ်းတော့မလာခင်မှာအားလုံးကလေမလုံကြတော့တချို့တော်တော်များများအဲ့တော့ကိုကလေတွေ့ရင်တော့တတိပေးတယ်။ဘာကြောင့်လဲဆိုတော့မပေါ်ကြဖို့ပေါ့နော်။အခုဖြစ်ပြီဆိုတော့မတက်နိုင်တော့ကိုပို့ပြီးတော့ပို့ပြီးတတိထားရမယ့်အနေဖြစ်သွားတာပေါ့။ပြောတော့မပြောချင်တော့ပါဘူး။စိတ်ဓာတ်ကတော်တော်ဟုတ်ကြတော့လို့ဇီယာတော့ဟိုတည်းကဟိုမရက်ရလို့တော့အမိတ်မထွက်သေးဘူး။အင်းမထွက်သေးဘူး။လန့်နေကြတယ်။လန့်တော့လန့်နေကြတယ်။ဘတော့ဒီဟာကြီးကိုဟိုရုပ်ကိမ့်မလဲဆိုပြီးတော့နော်။အမားတို့ဆိုရင်လည်းဒါကိုလက်ကြံနေရှိသေးတယ်။ဒါပေမဲ့အခုကိုသူများနဲ့အစ်စ်တွေရက်ရတော့မယ်။ဘာညာဆိုပျော်လားပျော်လားတကယ်တကယ်ပပပြောသလိုပဲ။ကိုကိုပါတာမပါတာပြောမှာကိုကိုကတည်းကခိုက်ခွင့်ရပြီးတော့အလုပ်တွေလုပ်ကြရတော့မယ်ဟဲ့ဆိုတော့ပြောတာအခုလိုကြတဲ့ခါကျတော့သမီးတို့တည်တဲ့အတိုင်းပဲမမတို့ကဝင်တန်းလည်းမဟုတ်လာစားသမားလည်းမဟုတ်ဘူးလေဒီကားရိုင်းမှာစားရမယ်လူတွေလေကားရိုင်းမရှိတော့ဘယ်လိုပြောပြရမလဲအဲ့လိုပြောပြတော့လေဟိုဘယ်လိုပြောရမလဲနင်တို့ကြီးမငုံနဲ့ပြောမဟုတ်ဘူးအမားတို့ကအမားတို့ရဲ့အခက်ခဲလေးကိုပဲပြောပြရတာပြောပြရတာငိုပြရမှာမဟုတ်ဘူးကိုရီမှာမအကုန်လုံးတကယ်ပြောရတယ်ဆိုတော့အလုံးကိုစားလေးကိုကိုပြောပြကိုရီတောင်ဒီလိုဖြစ်ရင်ကိုတည်းဆိုးတဲ့လူအများကြီးအဲ့လိုမျိုးလေးအာပုံကယူဆိုင်တင်တာပေါ့ပထမလေဒီလိုမဖြစ်ခင်เนี่ยအလုံးကလေ max တွေဆိုမဝယ်ကြတော့ဘူးကွယ်တချို့တွေဆိုလို့ရှိရင်မတက်ကြဘူးအမားတို့ကလေဖြစ်စေချင်တာဟိုကယူဆိုင်စေချင်တာမဝယ်ရင်တော့မအဝေးကလေးတွေချုပ်စေချင်တယ်အခုကျတော့ဟိုပေါ့တော့ပေါ့ပြေခဲ့ခါကျတော့အခုပြန်ပြီးတော့စကန်းလုံးဖြစ်တဲ့ခါကျတော့ဈေးတွေကြီးကုန်ပြီလေကြီးတဲ့ခါကျလူတွေကဝယ်ကြတယ်ဝယ်တော့နောက်တိုင်းဆိုအများနဲ့စလာလာလာဒါမမဘွားကြီးအဲ့လိုလေဒီလိုဆောင်ရတဲ့ရမ်းပြောတယ်မဆုံးလို့ကျဲဦးဟပိုင်လေးလို့မကြက်တော့ဝဲကြက်တော့ဝဲတော့ဖြစ်နေပါတယ်လို့ဝန်သားမိသိန်းကြီးဖြစ်နေမိသိန်းကြီးတွေဖြစ်နေပါတယ်လို့ဝန်သားမာလာဝန်းနေမာလာအဲ့လိုဖြစ်နေတယ်နှစ်ယောက်ကတူတူလေအေးခိုင်နေကတကားတဲ့တူတူနှခါတဲ့တူတူကိုအေးခိုင်ရင်ငါလည်းဖော်မရှိတော့ဘူးနင်လည်းဖော်မရှိတော့တူတူသွားမယ်နော်ရိုက်ကြမယ်နော်ရိုက်ကြမယ်နော်ပြောနောက်တကယ်တကယ်လည်းကြာရောအစင်မပြေတော့အေးခိုင်ဒုက္ခပဲလို့မပြောရဲဘူးပြောရဲဘူးလေအာတွေးပြစ်တယ်နေ့တိုင်းကိုတွေးပြစ်တယ်တို့ကအဖွဲ့ဂရုဖွဲ့ထားဂရုဖွဲ့ရတော့အိမ်မှာထမင်းစားတာဆိုရေချိုးတာဆိုအကုန်သိရတော့ပုံနေတယ်တင်ရတယ်အမားတို့ဂရုဖွဲ့ရှိတယ်လေအဲ့လိုအကုန်လုံးနောက်အမားတို့တခါလေကြရလင်းနေနေကြောက်ဝဲတွေးကျင်နေဆိုလို့ရှိရင်လေအဲ့လိုစုံပြစ်တော့စုံပြစ်ရတယ်ခိုင်ကြရင်မပြောမစုံနဲ့သူများရင်သွားတောင်းညနေလည်းရှိတယ်ခိုင်လမ်းတဲ့မမမမမအောက်ထမရောက်နေပြီစင်းရပါဆိုစင်းရရတယ်အဲ့တော့မုံသားစားကြတယ်ဟဲ့တဲ့အင်္ဂလာဆိုင်တော့ခေါ်တယ်အင်္ဂလာဆိုင်တော့ခေါ်ပါလေသူ့ကိုလည်းဒီခွက်လောက်ရိုက်ပေးလိုက်ပါလို့
ปู่ยูใส่มาบ่เนาะใส่บ่ยูใส่มาบ่อะเนี่ยก็ยูใส่ไข่นะเนาะยกตรงเลยเนาะนี่คนน่ะใส่นี่คนน่ะใส่เอ้ยมาใส่แต่ปู่จ๋าว่ะล่ะดิยูใส่ซะบ่ยูใส่ซะบ่เนาะโหจ๊ะมาอีกูติใส่แต่เนี่ยหาไม่ผิดบ่กูไม่รู้ด่าก็ไม่ผิดบ่ไม่รู้เพิ่นเนี่ยกูโกโกกากวยพี่แล้วตัวบ่แลไม่ติกูก็แลบ่แลไม่ติบ่เนาะกูโกโกแลกูไม่ยอมตัวเหมียวแลไม่ยอมอ่ะบ่อะไรจ๊ะ โอ้ยไม่ได้ตาบ้าเลสีบ้าที่ไหนเลสีบ้าได้ยังไงจะสุดจ้าบ้าดีกาเลยเลยไม่สวยนะมาเลยเจเดนเจโรสักเจโรเซบีเดียวกูว่าถ้าเลี้ยวดูตรงนี้เลยเลี้ยงนู่นบารุไก่บีบีโซโลชีเย่ไม่มีไม่ยอมไปเลยอะไรบอกเลสีบ้าหันเจเลยตรงมาปีนี้ถึงแกลูกไก่มีแกลูกเซซี่อาบ้านยามชีเดวุโซยเอ็งละคลีเนี่ยบัซซ่าดูมีลงนู่นบารุตอนไหนจะมาจุดแล้วดูว่าย้ายเลยย้ายกับที่มีมาสุดแล้วมีเลี้ยวตรีโปท้าจ้า อันนี้สุราโรลีเนาะจุดมีอะไรมาอุดมมันมีอะไรยามาอุดมมันมีท่าจ้าบ้านับโกสุราจ้าอีอาจารอลีโอโกที่เอาเทปพี่โกพี่โกขามาอุดมมาจ้าบ้านมีอะไรมีด้านสุขันพี่จ้าบ้านโปกิ้วใส่ไปบ้านมีอะไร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 บ
Nên giờ lâu nhắn thì làm sao đó, cô đua tiền đó là bị tiền sao lại được cô khai mình ném mà rồi. Cô khai ném mà rồi. Xin sao để bà vui. Xin sao để bà vui. Em chỉ mắm ba bữa rồi, em chỉ là em ăn làm bộ. Anh thích thì bà luôn con. Không có rồi. Lẹ lẹ. Đi bữa rồi thì em là bà lâu sinh như xe tôi để bà về chuyện. Tôi bị rồi hình là thà đi. Mắm ba bữa rồi hình là thà là lâu sinh như xe chỉ đi mình xỉu mình xỉu. Sinh như xe mình xỉu hình là thà đi đó. Tiêu đâu phải giàu nè. ก็ว่าเนี่ยเดี๋ยวก็ต้องคอยอย่างสดเดียวกันยันหาบิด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 าบ